ကျွန်တော်ကဒီကာလမှာအားလုံးကခက်ခဲတဲ့နေရာဆိုင်တွေကြားရတယ်တချို့တွေလည်းဒီအတွက်တချင်းတွေရေးကြတယ်ဖန်တီးကြတယ်လည်းအများကြီးတွေ့ရပါတယ်အဲကိုယ်အနေနဲ့တော့ခံစားမိတဲ့အကြောင်းအရာလေးတွေတော့ရှိပါတယ်ခံစားမိတဲ့အကြောင်းအရာလေးတွေက ဒီချိန်မှာအလုံးကစီးပွားရေးခက်ခဲကျန်းမာရေးခက်ခဲမျိုးစုံရှိတယ်အဲ့ကြတဲ့မှာတယောက်နဲ့တယောက်ခက်ခဲကြုံတဲ့အခါမှာတယောက်နဲ့တယောက်အပြစ်မြင်တာမျိုးလေးတွေပေါ့နော်အပြစ်မြင်တာမျိုးလေးဟိုရန်ကုန်ကဘလို့ဖြစ်တာနေထဲမှာဝင်မခံတာတို့ပြီးတော့ပြန်ဘလို့တို့နောက်တစ်ခါကျတော့တယောက်နဲ့တယောက် ပေပါသားအကြောင်းမလို့ပဲဒါမျိုးလေးတွေအပြစ်ဆိုတာလေးတွေ့တဲ့အခါကျတော့အဲ့ဒီလိုအကြောင်းအရာလေးတွေပေါ်မှာရေးသားကျင်စိမ်မျိုးလေးပေါ့နော်လည်းလေးဖြစ်လာတော့တခြင်းကိုရေးပြပါတယ်တခြင်းရေးပြတော့ဒီကိုကြီးပံပိုးမဲ့မိတ်ဆွေတွေကလည်းရှိရတဲ့အကြောင်းမလို့ရေးပြီးတဲ့အချိန်မှာကျတော့ကိုကြီးထွက်နေဆိုလို့ရှိရင်ဆိုတဲ့လိုက်ပဲလို့လည်းသိခဲ့မှတင်တော့ကိုကြီးထွက်ကိုမေးကြည့်တဲ့အခါကျကိုကြီး
ကိုမြေဘုရားပေးပြီးတော့ကြည့်လာတော့အကြည့်တဲ့တခြင်းကအခုပြောချင်တာလေသုံးဆက်ကူးလေးမှာရှိတာတွေကလည်းသူ့ဆေမှာကုန်ပါနေတယ်ဆိုတော့ကတိကဒီကအရပါပဲတခြင်းစာသားကိုပဲရေပို့လဲဆိုပြီးဖတ်ကြည့်တယ်လေဖတ်ကြည့်ဒီလက်ခံသားတွေကလည်းကိုလည်းအတူတူကြော်ဖျက်ရတော့ဒီခက်ခဲကိုကြော်ဖျက်နေချိန်မှာကိုခံသားတွေကလည်းစာသားတွေနဲ့အိဒီပါစနာဟုတ်တူတာဒါဆိုတော့အရင်မြန်တယ်အဲ့တော့လူဘုရားမှာလည်းအမြန
ไอ้สายเล็กมาเนี่ยกูปีว่าล่ะซะซุงตัวเราเนี่ยมาซีมิติเนี่ยตีชะเลยเนาะอ๋อทีจะอเมียนซุงเนี่ยปีว่าได้ทะชิงย้ายตาแล้วตะกาแกมาตองไอ้นี่ตะกาแกปีควอรันทีนဝင်ပြီးတော့ခံနေလိုက်ကြတာပါကျွန်တော်အဲควอรันทีนကိုပို့ပြီးချားလိုက်တယ်ဆိုတော့တော်တော်လေးတဲ့ဟိုအစီအမီးတဲ့ခြေလေးတွေကိုဖြစ်သွားတာပေါ့နော်ဒီနားတော့ကိုယ့်သခြင်းလေးကိုစိတ်ပူလာကိုယ့်သခြင်းလေးနားတော့ပြီးလူတွေရင်ထဲမှာဘယ်လိုဖြစ်သွားမလဲအာကျင်းနေသွားမယ်တရားနာချစ်သွားမယ်အေးချမ်းသွားမယ်တတတတဖြစ်သွားမယ်ဒီလို feel လေးရမယ်လို့ထင်တာပေါ့ဒီသခြင်းမှာဟိုအမြင်မပေးလာတဲ့အချိန်မှာကိုကြီးပြန်ပြီးတော့နည်းနည်းဟိုဖြစ်ဆက်တာအဲ့လိုမျိုးပြောကျင်တာမရှိသေးလားမရှိပါဘူးမရှိဘူးကီကီလေးကိုနေလိုက်တဲ့ကီလေးပြောင်းချိန်လိုက်တယ်ดาวาเวจนาบ่มาชิไกจ้ามาซะลุยตะลุเมเนาะจารย์รู้เปลี่ยนละครับครับอ่าโดโดซ่าโซโลก็มาโดสระอรุสุรีเทเลยละตะลุงาตะลุเมเทเลยဖြတ်တမ်းเมဆိုတော့ငါတို့ဒီโดကိုငါလို့ထည့်လိုက်တယ်ဒါအပြောင်းဈေးပြေတယ်သူရေးတဲ့ဟိုကသူကဒါဟိုဘယ်လူတွေကခံစားကြတာပဲလေခံစားတော့ရေးတဲ့လူတွေလည်းခံစားရတယ်အကုန်လုံးပါလာတော့ဖုံးလွှဲသွားတော့အခုဒီကာလကတော့ဟိုဒါပြန်ဘယ်လိုပြန်လဲထူထောင်ရေးသဘောမျိုးပြောလို့ရတာပေါ့နော်ဟိုအရှိမတော်တော်လေးသဘောကဖြစ်ပြီးတော့အခုဆိုရင်အားလုံးပုံမှန်အတိုင်းပြန်လဲပဲနေတဲ့အခါမှာဒီသင်းလေးကတော့ဒီကာလအတွက်ဆိုရင်ဒါကိုအချင်းကောင်းစဉ်အရာရောအချင်းသင့်အခက်ဖြစ်နေပါတော့နော်ဟုတ်ပါတယ်အဲ့မှာဟိုကျွန်တော်တို့ဟိုရေတော့ကျွန်တော်ရေတော့စဉ်းစားမိတာလေးတွေရှိတယ်အဲခုနပြောလို့ပေါ့ကျွန်တော်တို့ဟိုဒီအခက်ခဲတွေရင်ဆိုင်ရတာတော့အမှန်တယ်ပေါ့နော်ဒါပေမဲ့အဲ့မှာဟိုသင်ခန်းစာယူစရာလေးတွေလည်းတွေ့ရတာပေါ့ဘာလို့ဆိုတော့အခုဟိုအမေရိကန်မှာဆိုအခုဖြစ်နေတာမျိုးတွေပေါ့နော်ဖြစ်နေတော့အဒီမိုကရေစီအရသူတို့ကတိုးတက်တဲ့နိုင်ငံကြီးပဲမဲ့ဒီလိုကတ်ယောဂဘေးနဲ့ကြတော့ဟိုဒီဒီမိုကရေစီကလည်းတစ်ခါလေကြာရင်နော်ဟိုဘယ်လိုခေါ်မလဲဟိုအများအမြဲတမ်းမှန်နေတဲ့အရာမဟုတ်တလို့ဖြစ်တာမျိုးပေါ့နော်နောက်တစ်ခါသူတို့ရှိမှအဲ့လိုအမျိုးသားရေးဝါဒတွေပြန်ထောင်လာတာမျိုးပေါ့နော်ဟိုသူတို့ကြောင့်ဘသူကြောင့်ဟိုအဲ့လိုမျိုးဖြစ်တာမျိုးတွေဆိုတော့အဲ့ဒါတွေကပြောလို့ရှိရင်ကျွန်တော်တို့တွေသင်ခန်းစာယူတဲ့ကိစ္စလို့လည်းထင်တာပေါ့နော်အဲ့တော့ကျွန်တော်တို့လူသားတွေကကျွန်တော်စာအုပ်ထုတ်တယ်မှာဖတ်တာကိုပြန်ပြီးတွေးလိုက်မိတယ်အဲ့ဒီအဂျူတမိုင်းဘာဖောက်ကတယောက်ပဲရေးတာစေပီယန်ဆွဲစာအဲ့ဒါကဆရာဟိတ်လက်လည်းပြန်တယ်ဆရာနေတီဟာလည်းပြန်အဲ့တည်းမှာသူကဘယ်လိုလဲဆိုတော့ကျွန်တော်တို့တွေကဒီလူတွေကအရင်ကြီးကိုဒီကဘာကိုစိုးမိုးလာတဲ့အခါကျတော့တဘာဝပတ်ဝန်းကျင်တို့ပါတော့ဟိုထိန်းသိရမှာတို့အဲ့ဒီဟာလေးတွေမှာယော့လာတာပေါ့နော်ယော့လာတာကိုအခုဒါတံပြန်လိုက်တဲ့သဘောမျိုးလိုပဲဖြစ်ပါတယ်ခံစားရတယ်နောက်တစ်ခါအဲ့တုန်းကလည်းသူရေးထားတဲ့အထက်မှာဆိုလို့ရှင်ဒီငကိုတော့ဆိုရင်ဒီရှင်သေးတို့ပါလို့ဆိုရင်ဒီအစာဆက်ဝိုင်းရဲ့ထိတ်ဆုံးမှာပေါ့ထိတ်ဆုံးမှာရောက်နေဖို့ကနှစ်ဒီအကြာကြီးပဲကြာတယ်ဟိုသဘောတော့သဘောဝတရားလည်းပြင်ဆင်ပေးတယ်တူကရှင်သေးတွေပို့ပြီးတော့အားကောင်းလာတယ်အမြတ်တူက
ตะเมนุบ่ารู้ปู่เมียนออกปี้နိုင်ละออกลงไปดาหมอกกูตัวเบลนซ์บ่เนาะบลูซ่าลงสิบลูเพียออกลงไปอะกูอ่ะตัวบลูเพียซะลูเรียเฉ็จๆอานาจีซูเลยรู้บ่ตัวบลูมาอะละไม่ไปหรอกตะบาวะเตียอ่ะเปลี่ยนพี่เปลี่ยนผู้เฉยไม่อยากอูบ่เนาะだจังบลูเลยกูโหกายโยกะไปเนี่ยแหละโหเบลนซ์ไม่หนีลงผิดแต่หาบ่เนาะเออจนเราเนี่ยหาโหติงงานซะอยู่ตื่นเนี่ยดีเพียบ่มาเอ่อแขกๆก็เลยออมเมียนจ่อลวาตื่นตะลูตะเกะๆ ปีลุเฉยเลยเราတို့ရဲ့နေမှုထိုင်မှုတွေမှာပြန်ပြီးတော့စဉ်းစားတင်းတဲ့အကြောင်းအရာတွေလည်းပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီတင်ငန်းစာအကြောင်းတွေလည်းဟိုထည့်ရေးဟုတ်ကဲ့လူကတော့ဆွမ်းဖို့မယဉ်ဆိုးသွားတယ်တော်တယ်တကယ်ပြောရင်အခုမှပြန်ကြည့်မိလိုက်တော့เนาะအင်းရဲ့ဆိုးသွားနေပြီဟိုဇုစ်နာမည်နဲ့ရှင်တော့ကဘာလို့ပြီးတော့ထပ်တယ်မဟုတ်ဟုတ်အဲ့ဒါလည်းပဲဥညိဆိုလည်းရှေ့
တကယ်ကိုဒီကဘာကြီးကိုပြန်ကြည့်ရမှချင်းရောက်နေပေါ့ဒီမှာမှအသိမိမမြင်သေးဘူးဆိုတော့ငါတို့ပြီးသွားပြီပေါ့ finish ပေါ့ဘာလို့အခုချိန်မှာကျွန်တော်တို့ကွန်ပျူတာစောင်းပြောလို့ကျွန်တော်လည်းကိုသတိရတာကိုဇာတက်ကူဖုံးနိုင်လေဟုတ်ဘယ်နိုရာဟုတ်ဘူးဟုတ်တယ်ဟုတ်တယ်ပြီးတော့ပြန်လာချင်းဆိုတော့ဟာစောင်းမင်းကပြန်ဖတ်တယ်ကွက်တီပဲဆိုလူသားအခုတည်းဒီဘာ20ရဲ့စောင်းတင်တယ် civilization on fire လူသားတရားကိုမှရှိသေးတယ်ငါလို့ကြွေးကြော်ဖို့ရန်စောသေးတယ်လူသားတစ်ချိန်မှာကြောက်ကြဆုံးဘာနဲ့ကြောက်ဆုံးလဲဆိုတော့အတားနဲ့ကြောက်တယ်ငါကြီးကွာငါကြီးမြတ်ဆုံးဆိုတဲ့ဟာနဲ့တယောက်တယောက်ပြန်ဆိုင်လုံရင်းနဲ့ပြန်ဆိုင်အပြိုင်နဲ့လူသားကြဆုံးမှာဟိုပေးလာတဲ့ free way ကိုကောင်းကောင်းမသုံးဖို့လို့လူကဆိုတော့အဲ့ကွာအဲ့လိုဖြစ်တာလေဆိုတော့ကျွန်တော်တယောက်တယောက်အခုစမှာကတော့မေးကောက်ပဲနမူနာကြည့်လိုက်တယ်သူကတော့ system တခုတည်းထည့်ထားတော့လူတွေအားလုံးကငြိမ်ပြီးနေတယ်ဒီ system ပြတ်ပြီးရက်သွားတဲ့အချိန်မှာသူ့ရဲ့ကြီးရဲ့အတားတွေတယောက်တယောက်ဟိုနှိမ်နေတဲ့ဟာတွေကအယံပေါ်လာတယ်ကိုတိုင်းပြည်ကမှစံနမူနာလည်းမပါနေသေးဘူးကျွန်တော်တို့ကဟိုအဲ့လောက်ကြီးဟိုတရားရင်ကြောက်ခွဲရမှာအတင်းပြောတော့တော့အများဆုံးပဲလေဟိုတန်းတဲ့အဲ့လောက်ကြီးနှိမ့်ကွတာအဲ့လောက်ကြီးဟိုစိုးစွမ်းတာတော့ရှိဘူးနောက်တစ်ခါဒီမှာရှိရဲ့ဟိုပေါ့တမဘောဆောင်းရွက်တဲ့စနစ်ကတော့ဒီမှာကျွန်တော်တို့ကအဲ့လောက်ကြီးတရုတ်တို့ BNN တို့အဲ့လောက်ကြီးမစိုးသေးဘူးပေါ့နော်ဒီတိစ္ဆာတွေထိမ့်သိမ်းတာဆိုဟိုရှိပေမဲ့လည်းပမာဏရနည်းတယ်ပေါ့နည်းသေးတယ်ဆိုတော့ဒါကျွန်တော်တို့ဒါလေးကိုကိုတိုင်းပြည်ကကဘာမှခုဆိုဘာပြောစံနမူနာလေးဖြစ်တော့ဒါလေးကိုထိုင်ပြီးထိန်းသွားစေချင်တဲ့စာနာဘဒီရှင်းနဲ့မှလည်းအဲ့စာနာတွေအများကြီးပါပါတယ်။နောက်တစ်ခုကကျွန်တော်မြင်တာတစ်ခုကပေါ့ဟိုဟိုမလေးရှားမှာကျွန်တော်မပြန်နိုင်လို့တချို့ဆူဆိုက်လုပ်ရတယ်နော်မြန်မာတွေ9ယောက်ရှိရဆိုတော့အဲ့ဒါလေးတွေ့တယ်။အဲ့တော့ကျွန်တော်တို့ကဒီမှာလည်းဒီခွန်အားပေးတဲ့ဆိုပြီးလို့ပါပဲအခက်ခဲဖြစ်တဲ့အခါမှာတခါကြီးကျတော့အားလုံးကဟိုကူခွေရမယ်ဆိုကူခွေရမယ်ပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့စိတ်ဓာတ်ကိုရှော့ချပလိုက်တာစိတ်ရှော့ပြီးတော့အမှန်တော့ဟိုဒီမှာလဲပြည်တော်ပြန်လေးကိုမခေါ်ပါနဲ့ဆိုတာတွေကလည်းရှိတယ်လေတချို့အဆုံးရောက်တဲ့လူတွေကလည်းအဲ့တော့အမှန်တော့သူတို့မှလည်းလိုအပ်နေတယ်ဒါကြောင့်သူတို့တွေအဲ့လိုဖြစ်တဲ့လူတွေလည်းစိတ်ကိုအားတင်းထားစေချင်တာပေါ့နော်ဟိုအခက်ခဲကိုအတူတူဖြေရှင်းနေဆိုတော့စိတ်ကလေးကိုနေရာတိုင်းမှာရှိစေချင်တာပေါ့ကျွန်တော်တို့ကနိုင်ငံရရောက်နေပြီပဲလေမြန်မာတွေပဲလေအချင်းချင်းကျွန်တော်တို့နားလည်မှုတွေနဲ့တယောက်ကိုတယောက်ဖေးမဖို့ဟိုလိုအပ်နေတယ်လို့ထင်တာပေါ့ကျွန်တော်တို့ဘာမှမတော့အရင်ကြီးမဖြစ်ဘူးကျွန်တော်တို့ကထိနိုင်နေဆိုပေမဲ့ကိုယ့်မြန်မာတွေပဲနေတနေကြမှာရောက်နေတဲ့ခါကျတော့သူတို့မှာသူတို့ဘဝတွေကိုကျွန်တော်စာနာလို့ရတယ်ကျွန်တော်တို့ဟိုတတ်နိုင်တယ်များလဲကိုယ့်ပြည်တွင်းကိုယောဂဗျာရှိနေပဲဆိုပြီးကျွန်တော်တို့ကခေါ်ယူပြီးတော့ကျွန်တော်တို့ကကုကြီးစောင့်ရှောက်တင်တယ်လို့လည်းထင်တယ်ဒါကြောင့်မို့လို့ကျွန်တော်အဲ့အတွေ့လေးလည်းရေးမိတာနောက်တော့ကိုယ့်မြန်မာလဲတခုတော့ဟိုနာမည်နဲ့ပဲတော့ဒီဘာမှပြောတာမာတော့မှန်ပါတယ်ဟောဒီယောဂဖြစ်နေကြပြီလေဟုတ်တယ်ကျွန်တော်တို့အကြာကြီးနေမှာအခုပြန်လာမှသာတကယ်တော့မှတည်ရဆိုတော့6ယောက်ပဲတည်လာလေဒါကြောင့်ကိုဗစ်ရောက်လာဆိုတော့လောက6ယောက်လာမတည်ကြဘူးဘူးချိုးမျိုးတည်လာ90ယောက်တည်းအဲ့တော့ကျွန်တော်ထပ်ပြီးတော့လူမကဒီကျမ်းပိုင်နဲ့ပတ်သက်တဲ့ကျွန်တော်နောက်ပိုင်းပေါ့နော်ကျမ်းပိုင်နဲ့ပတ်သက်တဲ့ဒီ education ပညာပေးတာပေါ့ကျမ်းပိုင်နဲ့ပတ်သက်ပညာပေးတာလူမဲနောက်ခုနောက်နေမှုထိုင်မှုပေါ့နော်ပညာပေးဒီမှာပညာပေးဖို့ပဲတရားရတဲ့ပညာပေးဖို့ဖလဲဖို့ပဲလူမကျန်တာဘာမှမလို့ကျွန်တော်ဒီတန်းလေးကျွန်တော်မတရားတော့ချစ်ခင်တဲ့စိတ်စိတ်ကောင်းလေးကဒီမှာရှိပြီးသားအကုန်လုံးပါလေ။ဒါလေးတို့ပဲစိတ်လျှော့ပြီးတော့ဖြစ်တာကလည်းခုနစိတ်လည်းတင်းမယ်စိတ်လည်းလျှော့မယ်ပေါ့နော်။ဖြစ်တာကလက်ခံရမယ်စိတ်လျှော့မယ်ဒါမျိုးလေးလူတော့ဖီးကားတွေကိုလျှော့ရမယ်ကျွန်တော်ရေးထားတာလေနော်။ကိုယ်ကတွေမြင့်တင်မယ်ဆိုတော့အဲ့ဒီစာသားလေး။စာသားလေးအဲ့ဒီစာသားလေးလေးပါပါလေ။ကိုယ်ကလည်းတမျိုးမဖြစ်နဲ့ပေါ့နော်။ကိုယ်ကလာဖိနေရင်လည်းဟိုလက်ခံပြီးတော့လျှော့ပြီးတော့အဲတက်နိုင်ဆုံး။တခါကျတော့လေကျွန်တော်တို့ဘဝမှာကြုံရတာပဲဟိုကိုဘာမှမတက်နိုင်တဲ့ချိန်ဆိုတော့လူကကိုယ်ကလို့လို့ရတယ်ထင်တာလေကျွန်တော်တို့လေ။ကိုဘာမှမတက်နိုင်တဲ့ချိန်ကြုံရတယ်။အဲ့ကြဘာလို့လို့ရဆိုတော့ငင်းလေးနေတာဒါဖြစ်ပဲ။ဒါကြတဲ့ကြတော့လေဟိုသဘောတရားကြီးကိုကျွန်တော်
ကိုဗစ်ကိုကြောက်ကြရခြင်းမှာဆိုကိုဗစ်ကိုပဲကြောက်ပြီးတခြားခုနအဦးကြီးပြောတယ်မှာပါမိုးကြိုးပြတာမှလူခုနဲ့ဆက်တော့ဒါသေဆုံးတဲ့ဒီနေ့ကာလမှာတော့တခြားယောဂါတွေရှိနေပြီပဲကိုဗစ်ကိုပဲဥတီထားပြီးကြောက်တယ်တခြားယောဂါတွေလည်းသူကဘယ်မှမဆိုင်ကြတော့ပါပါအဲ့လိုမျိုးတွေလည်းရှိတော့အဲ့ပုံမှာလည်းနည်းနည်းဟိုဒါဒီရက်တစ်ဆင့်ကိုဗစ်ပိတ်သက်တွေကိုဆောင်ရွက်ရှောင်ရွက်ပြီးပြော
ဘလောက်ကြာပြီးတော့ပြီးလို့ရှိရင်လူနေမှုပုံစံတွေဘယ်လိုပြောင်းသွားမလဲလဲကျွန်တော်တို့ကမှတ်လို့မရဘူးလေပြီးရင်ခုပဲဖြောပြေးပုံစံတွေဆိုလဲဟိုပြောင်းနေပြီကျွန်တော်တို့ငကိုလူတွေအများကြီးနဲ့အပြင်မှာတက်တက်ဝင်ဝင်နေတယ်နေနိုင်ရင်ကျွန်မနေနိုင်တော့မယ်ကျွန်တော်တို့အဲ့ဒါတွေ view ဆိုင်ဆိုင်ရမယ်ဆိုရင်ကျွန်တော်တို့ပုံစံတွေလည်းမျိုးစုံပြောင်းပြီပေါ့နော်အဲ့တော့ဒီမတိုင်ခင်မှာတော့ကနဟိုပြောသလိုပဲတခြားလဲသူးလွန်းတုတ်ကွေးနဲ့ဒီချိန်ဆုံးတဲ့လူလည်းရှိမှာပဲကနတခြားတွေလည်းရှိတယ်ဆိုတော့ဒါတွေကို view site ဒါလိုအပ်တယ်လို့ဟိုပြီးလို့ရှင်ဖြစ်လာမဲ့လူနေမှုပုံစံတွေကိုကြာရင်တော့တယောက်တစ်ယောက်ဟိုတိုင်ပင်ဖို့လိုမယ်လို့ထင်ပါတယ်ဘာလို့တချို့လုပ်ငန်းတွေကစီးပွားရေးမှာလုံးဝဟိုပြတ်သွားနေတာမျိုးပေါ့ဥပမာကျွန်တော်တို့ online မှာအခုသချင်းတွေဖြစ်တဲ့က CD ဈေးကွက်ကလုံးဝကျသွားတာမျိုးလို့ပါတော့ပေါ့အဲ့လိုမျိုးဖြစ်ရမျိုးအပြောင်းလဲတွေကအကြီးဖြစ်မှာပေါ့ဒီတစ်ခေါက်မှာအကြီးဖြစ်မဲ့ဆိုတော့အဲ့အကြီးကြီးကိုနည်းနည်းဉာဏ်ပညာလေးတရားစဉ်းစားပြီးတယောက်နဲ့တယောက်ဟို balance အောက်မသွားအောင်လို့ပြန်ပြီးတော့ကျွန်တော်တို့ကောင်းကောင်းမွန်မွန်လူအဖွဲ့အစည်းကိုတည်ဆောက်နိုင်မှုလိုတယ်လို့ကျွန်တော်ထင်ပါတယ်။မှန်ပါတယ်။ခုနကတော့ဒါကိုယ်တိုင်နဲ့ဆိုတော့ခုနကပြောသလိုပွဲလမ်းသမီးနေထားတော့အခုဟိုရှေ့မှာဆိုတော့ပွဲတွေလုပ်ပါတယ် online ပွဲတွေပေါ့နော် online ကနေချော်ပြေးလဲတာဆိုတော့ဒီအဲ့တော့ဒါအပေါ်မှာရောခင်ဗျားတို့ဘယ်လိုသားကြပါမလားဆိုတော့ဒီနေ့ကျတော့နောက်ပိုင်းမှာဘယ်လိုဖြစ်နိုင်လဲ။အဲ့လိုဘယ်လိုကမှအရင်တော့လို live view ကြီးပါ냐ပွဲကြီးလို့ပေါ့တော့လောဆယ်မဖြစ်နိုင်ဘူးပေါ့နော်တင်းမဖြစ်နိုင်အဲ့တော့ဒီချိန်မှာအကောင်းဆုံးကဒါနဲ့ဟိုကိုဂီတာလောက်ကတည်းကဒါတွေအကုန်လုံးလဲစီးလုံးနေတာပေါ့နော်စီးလုံးနေဆိုတော့အကုန်အတူတူပဲဖြစ်သွားပြီလေနာမည်ကြီးတဲ့ဆိုတော့ဒီဘားလေးမှာဆိုတဲ့ဆိုတော့အကုန်လုံးကဘောကအတူတူပဲဆိုတော့အခုကပေါ်လာပြီလေအဲ့တော့အဲ့မှာဘလို့ဒီနေ့သေးသေးနဲ့ကျွန်တော်လုပ်မလဲဆိုတာလေးကနည်းနည်းငြင်းငြင်းလေးထိုင်ပြီးတော့စဉ်းစားပြီးတော့ဖြစ်ထုတ်ဖို့လိုတာပေါ့အခုချိန်မှာတကယ်တော့ပိုပြီးနားလည်မှုတွေပေးရတယ်ပိုပြီးနားလည်မှုပေးရမယ်အချိန်ရမ်းရေးကြည့်ဒီချိန်မှာ तू ကဘာလို့ဟာကောင်ကဘာကြီးကိုဆိုတော့လဲဘာညာအဲ့ဒါမျိုးတွေမဖြစ်တင်သေးဘောနော်ဒီကာလမှာတို့ဘလို့ကြော်မလဲဆိုတာပေါ့အဲ့မှာတယောက်တယောက်အပြိုင်ဆိုင်ဆိုတာတဲ့တော့ဘလို့အတူတူပေါင်းကြမလဲဆိုတဲ့အားမျိုးလောက်ရတော့နော်ကျွန်တော်ကဒီဆိုငါ့ကိုပူရောတယ်ဒီမှာပူနာမကြီးရဲ့ဆိုတာမရှိတော့ဘူးမရှိတော့ဒါလည်းဟိုကျွန်တော်တို့ကိုအဲ့လိုပြီးတဲ့သင်္ကန်းသားတခုပေါ့နော်အဲ့သင်္ကန်းသားတွေကတော့ကိုယူရန်တမှုရှိပါတယ်ကိုယူရန်ကိုမတို့တဲ့မတို့တဲ့ဆိုတော့ခုခုလာနေပါပေါ့သင်္ကန်းသားတွေကအဲ့တော့ချင်းခင်ရတယောက်တော့နားလဲပြီးတော့ဖြတ်သန်းရမယ့်အချိန်ပေါ့နော်ကျွန်တော်အဲ့လိုပဲကြံပေးချင်ပါတယ်ကိုဒီတာလောကအထူးသဖြင့်ဒီတာပေါ့နောက်တော့ရှိပါသေးတယ်ကျွန်တော်ကိုယ်နဲ့ဂျီကိုမောင်နှမလို့ရွေးရှင်ဆိုပြီးကိုလို့ရွေးရှင်ဆိုလဲဒုက္ခရောက်ပါပြီလေယုံနေသွားလို့မရရှဲတာကလည်းပူဆူးတော့ပေါ့မြင်းသမီးနဲ့မင်းသားနဲ့ကချက်ပြေခွာနေလို့မရဘူးလို့ပြောကြတယ်အဲ့လိုဖြစ်ကုန်တော့ပါဒါပေမဲ့တော့ဖြတ်ရပါပဲအဲ့ချိန်မှာတောင်းရောချစ်ခင်ပေးဖို့ပဲလိုတာပါဟိုပွဲကြီးတွေပဲထားလို့ပြောကြတော့ဘသူကမှဒါဟိုသူရဲကောင်းသိဘယ်လိုရဲကြဘူးပေါ့ဆိုစလို့ရင်စလို့တဲ့လူကဒါသူပြဿနာဖြစ်မှာအခုကဒီကိုဗစ်ကလည်းခုနပြောလို့ပေါ့လေဟိုနိုင်ငံရေးနဲ့လည်းရှုပ်ထွေးသွားတော့ကမ္ဘာအစိုးရတွေကလည်းဒီကိုဗစ်ကိုကန်ထရီပေါ်တယောက်တစ်မျိုးစီပေါ့နော်ကန်ထရီတော့အခုအမေရိကန်ကိုရှုံးတယ်လို့ပြောလဲရတယ်ဒါကိုဗစ်ကိုသူရှုံးပေးလဲရပြီခုရက်ဒီအတကူကူတော့အဲ့တော့ဟိုတရားတရားနိုင်ငံနိုင်ငံတကယ်အရေးကြီးနိုင်ငံတော့မခံရတော့လေအဲ့တော့ဒီနေရာမှာကျွန်တော်တို့ကဟိုဘုရားဘာသာရဲ့သဘောတရားကတော့ဘာဖြစ်တာကိုလက်ခံမယ်ဖြစ်ပျက်ကိုတကယ်ရဲ့ realism ပေါ့ reality ကိုလက်ခံပြီးတော့ဘလို့ဖြတ်မလဲဆိုတာအဓိကကျတာပေါ့ကမ္ဘာမှာလည်းလူသားမျိုးစုံကိုဖြတ်ခဲ့တာပဲပထမကမ္ဘာစစ်လောက်ဆိုးမလားဒုတိယကမ္ဘာစစ်လောက်ဆိုးမလားကမ္ဘာပလယောကယောကမျိုးစုံနဲ့ကြုံပြီးပြီကမ္ဘာမှာဘာကောင်ကင်သေးမှဖြစ်တဲ့ virus တွေနဲ့နေရတာပဲ HIV virus ကကောင်ကင်သေးမှဖြစ်တာသူတို့တို့ကလည်းပြောတဲ့စီမံမရှိတာသူတို့တို့ကပြောလဲရဲကိုကျော်သွားတယ်ကျော်သွားပဲလေအဲ့တော့ TV လည်းဒီခု TV လည်းဒီလိုသက်ရှင်လမ်းကြောင်းကူတာပဲ TV ဆိုလည်းအများကြီးပဲလိုက်စစ်လိုက်ရင်ကမ္ဘာမှာ 1.3 မီလီယံတစ်နေ့ကို TV နဲ့တေးရတယ် TV နဲ့တင်နေရမယ်လေအဲ့တော့လူသားကတောင်ဘလို့ကြော်လောင်းမလဲဆိုတော့ရှင်းရှင်းလေးပဲကာဝယ်သေးနေလည်းမဟုတ်ဘူးကုသတဲ့စိတ်လည်းမဟုတ်ဘူးတတိနဲ့ကြော်လောင်းရမယ်ကိုယ့်ရဲ့ဉာဏ်ပညာနဲ့ကြော်လောင်းရမယ်ရှင်းရှင်းနားလည်မှုနဲ့တဘာပန်ကြီးမဖြစ်စင်းနဲ့ဘူးဖြစ်အခုပြန်ဖြစ်တဲ့
Vijay ma pilih tu le, di dalam dah ngaji apa tu? Iya, betul. Ini orang macam ni, kalau bayi sahaja tu, kalau channel macam ni saja, tapi zaman dia orang, Amerika visa pun biar di ni ani, nanti ni apa yang tu, di mana yang senang pun biar, orang India ni, ini orang Gypsy ni dulu ni ali, di mana macam ni ni, biar tu orang, nanti ni macam, ye ye, apa yang tu apa yang tu, lagam tu, apa yang tu di mana apa yang senang pun biar ni, kalau tu orang, new ini tercela ni, tu dah, kau tak boleh dah, oh, kalau ni orang India ni dia macam ni. Rasa ni ada, sana biasa. Tapi kalau sana tu pura, ni tu bawa dia aja. Ali itu bawa bawa dulu lah. Di sini ada dah injau ni ada alam pame di mana, no, mulut kita ada mana. Kalau jangan ni berjaya di mana, orang ada channel di alam ada di mana. Kalau terlakai ni berita, sambil abis juga kita ada lain ada bu, apa itu kali itu kita mana tu berapa. Okay, jangan tu orang alam orang jangan luar ini alam ada siapa, aduh dua sura hal ada. Jalan itu lupa. Itu nyanyi leh duduk bahagia jalan itu. Tiap gua dia pun ada jual tu. Tadi tabir tu, dia ni dia cuci kencing ni. Jadi dia lagi tabir tu. Gua bawa sahaja tajam mesuruh sini. Tiap gua jual nai melu jalan itu macam mana? Iya. Macam mana di sini ni orang biro, kami ni berpisah, kami ni berpisah. Sejak dah tuan itu dah, jalan itu pandai jual tabir mana.